မင်္ဂလာနံနက်ခင်းပါလို့ရုပ်သံလိုင်းမှာနားတော်တာဆင်နေကြတဲ့ညီကောင်တော်မများကိုပြန်လည်ပြီးတော့နှုတ်ခွန်းဆက်တာတဲ့အခွင့်အရေးအတွက်ဘုရားရှင်အကုန်လုံးကျေးဇူးတော်ချီးမွမ်းပါတယ်ဒီမနေ့အတွက်ကျွန်တော်တို့လေ့လာဆွေးနွေးပြီးတော့ဝိညာဉ်ပါရမီစောင့်တည်ရမယ့်ခေါင်းစဉ်တွေကတော့ရသက်တစ်ပတ်လုံးတွင်တည့်ရဒီသာခရိယံဖြစ်သူများဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ရသက်တစ်ပတ်လုံးတွင်တည့်ရဒီသာခရိယံဖြစ်သူများဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဒီအကြောင်းလေးကိုရှင်းဆက်ပြီးတော့မသွားခင်မှာကျွန်တော်တို့ခေတ္တခဏဆုတောင်းပတနာပြုကြပါစို့မေတ္တာရှင်ဖာတညတာအိတ်ဆက်ချင်းတဲ့အတူများစွာသောကောင်းကြီးမင်္ဂလာများကိုကရောရှင်ထံတော်မှာရရှိပိုင်ဆိုင်ပြီးဒီကလာဤသာသောနနေ့ခင်မှာတဖန်ပြန်လဲပြီးအဲ့ရမှာကျဲမစွာဖြင့်노ထပ်ပြီးဤကဲ့သို့ရုပ်တန်လိုက်မှာနာတော်တာဆင်နေကြတဲ့ညီမတော်မများနဲ့ဝဉ္ကြီးမှာအပြန်အလှန်ဝိညာဉ်ပါရမီစောင့်တည်ဖို့အတွက်ဤကဲ့သို့အချိန်ကာကောင်းများရယူနိုင်သောအခွင့်အရေးအတွက်ကိုရှင်ကုံတော်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့အစီအစဉ်အစလည်းဆုံးတိုက်အောင်ဝိညာဉ်တော်အဖြစ်ကြွဆင်ပါရှိကြအောင်ကောင်းကြီးပေးသနာတော်မှမိကြောင်းတပါတိတော်သားတော်ခရစ်တော်၏နာမတော်မြတ်နဲ့ဆက်ကလေးဆုတောင်းကြပါ၏အာမင်ဒီမနေ့အတွက်ကျွန်တော်တို့နှလုံးသွင်းရမယ်ကြမ်းကြက်ကိုမှတွေ့ရလဲဆိုလို့ရှိရင်ရှင်မတ်တဲ့ခရစ်အခန်းကြီး30အငယ်30နှစ်မှာတွေ့ရပါတယ်ပေကဲ့သို့လာလဲဆိုလို့ရှင်အကျဉ်သူသည်လူတို့ရှေ့မှာငါ့ကိုဝန်ခံအံကောင်းကင်ဘုံ၌ရှိသောငါ၏ခမည်းတော်ရှေ့မှာထိုသူကိုငါဝန်ခံပြီဆိုပြီးတော့နှုတ်ကပတ်တော်ကဤကဲ့သို့ဖော်ပြထားတာတွေ့ရပါတယ်ဒီနေ့ဒီမနေ့နန်းနဲ့ရုပ်သတင်းစကားရဲ့ဖော်ပြချက်အရာကဘာပေါ်မှာများစွာလောလူတွေအားဆိုလို့ရှင်ရသက်တစ်ပတ်လုံးမှာတည့်ရသာခရိယံဖြစ်နေကြတယ်လို့ဖော်ပြထားတာ ਉਹ အံ့ဩဖွယ်ရာတွေ့ရပါတယ်အထူးသဖြင့်ကျွန်တော်တို့လူသားများဆိုလို့ရှိရင်အထူးသဖြင့်ဘုရားသခင်ကိုယုံကြည်တဲ့ခရစ်ယာန်များဆိုလို့ရှိရင်ရသက်တစ်ပါးတိုင်းအပတ်စဉ်တိုင်းဘုရားကျောင်းကိုလို့ရှိရင်တွားရောက်ကြတယ်ဓမ္မတေတွေဒီဆိုကြတယ်ဆုတောင်းခြင်းတွေပြုကြတယ်တရားဟောပြောချက်တွေကိုလည်းပဲနားထောင်မှုပြုပြီးတဲ့နောက်မှာအိမ်ကိုပြန်လာခဲ့ကြတယ်နောက်ဘုံနဲ့ရောက်ရှိတဲ့အချိန်မှာလည်းပဲအဲ့ဒီနေ့တိုင်းပဲထပ်မံပြီးတော့ဘုရားကျောင်းသွားကြတယ်ဓမ္မတေးတွေဆိုကြတယ်အတူတူကဆုတောင်းကြတယ်တရားဟောပြောချက်တွေကိုနားထောင်ပြီးတော့အိမ်ကိုပြန်လာကြတယ်ဒီလိုနဲ့ပဲတပတ်ပြီးတပတ်တစ်နှစ်ပြီးတစ်နှစ်ဒီတိုင်းပဲပတ်လဲရိုက်ပြီးတော့အသက်တာဆိုလို့ရှိရင်ဂျာယေသူမျိုးရိုက်တယ်လို့ဖြစ်နေတာဆိုလို့ရှိရင်ဝမ်းနည်းစရာတွေ့ရပါတယ်အထူးအဖြစ်ကျွန်တော်ပြန်လည်သုံးသပ်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ဝမ်းနည်းစရာကောင်းတာကရသက်တစ်ပတ်လုံးမှာအလုတ်တွေကိုလှုပ်ကြကင်ကြလှုပ်ဖို့ကင်ပဲတွေနဲ့ထိတွေ့ကြပါတော့ညာလည်းပဲကျွန်တော်ရဲ့ယုံကြည်ခြင်းတရားအကြောင်းကိုကျွန်တော်ရဲ့လှုပ်ပေါ်ဆောင်ပဲတူတယောက်စီကိုတော်၎င်းမိသားစုဝင်တူတယောက်ကိုတော်၎င်းမိတ်ဆွေတငယ်ချင်းကိုတော်၎င်းဒါမို့လမ်းပေါ်မှာတွေ့နေရတဲ့တစိမ့်တယောက်တလီကိုမှခရစ်တော်ကြောင့်ဝေငှချင်းမပြုတ်ပဲနဲ့ရသက်တပအချိန်ကြီးကကုံဆုံးတဲ့အထိကိုကိုတိုင်ကခရစ်ယာန်ဖြစ်နေကြတယ်ဆိုတာကိုလုံးဝနှီးပါမင့်နေကြတာကိုကျွန်တော်တို့ဝမ်းနည်းစရာကောင်းလာအောင်ကိုသတိပြုစရာဖြစ်နေတာတွေ့ရပါတယ်ဒါကြောင့်မလို့ရသက်တပများကနေပြီးတော့လက်များစီလက်များမှာနှစ်များသူကူးပြောင်းသွားပြီးတဲ့နောက်မှာလို့ရှင်ဒီလိုရဲ့လက်နှစ်တွေကူးပြောင်းတာကိုသတိမူမိခြင်းမရှိခင်ပါပဲကျွန်တော်တို့ရဲ့ရှင်သန်ခြင်းရဲ့အဆုံးပိုင်းကာလတွေအားလို့ရှင်တဖြည်းဖြည်းနဲ့နှီးကပ်လာပြီးတော့တခင်ခရစ်တော်အတွက်အလင်းတရားကိုထွန်းလင်းစေမဲ့အခွင့်အရေးများစွာတို့ကိုကျွန်တော်အသက်တာမှာလို့ရှင်လက်လို့ဆုံးရှုံးနိုင်စရာအကြောင်းအများကြီးရှိတယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်မလို့သခင်ယေရှုရဲ့နောက်တော်သူလိုက်လျှောက်နေတဲ့လူတဦးရဲ့လှုပ်ရှားမှုများဟာဆိုလို့ရှိရင်တာမန်သဘောနဲ့ဖြတ်သန်းနေခြင်းသာဖြစ်နေတဲ့အသက်တာဟာဆိုလို့ရှိရင်အမတန်းမှဝမ်းနည်းစရာကောင်းပါတယ်။တနည်းအားဖြင့်ပြောရမှာဆိုလို့ရှိရင်ဒီလိုအခြေအနေမျိုးဟာဆိုလို့ရှိရင်ဝိညာဉ်ရေးအသေဖြစ်နေတာပဲဖြစ်ပါတယ်။ဒါကြောင့်မလို့အမှန်တကယ်တော့တသက်ခံခြင်းမရှိတဲ့ခရစ်ယာန်တယောက်ရဲ့အသက်တာဆိုလို့ရှိရင်ဝိညာဉ်ရေးဘလို့မှကြည့်ထွားနိုင်စရာအကြောင်းမရှိပါဘူး။တင်ဟာဆိုလို့ရှိရင်သခင်ယေရှုနဲ့အမှန်တကယ်
ချစ်ချင်းမေတ္တာမျှဝေခြင်းရှိနေမယ်ဆိုလို့ရှိရင်အခြားသူကလည်းပဲခရစ်တော်ရဲ့မေတ္တာကိုမျှဝေလိုစိတ်ရှိမှဖြစ်ပါတယ်တစုံတယောက်ကသခင်ယေရှုခရစ်တော်ကိုတွေ့ရှိဖို့အတွက်သင်ကူညီနေတဲ့အချိန်တိုင်းမှာဆိုလို့ရှိရင်သင်ရဲ့စိတ်ထဲမှာဆိုလို့ရှိရင်ခံစားနေရတာဆိုလို့ရှိရင်ကဘာပေါ်မှာအံ့ဩစရာအကောင်းဆုံးသောခံစားမှုမျိုးဖြစ်လိမ့်မယ်ဆိုပြီးတော့ကျွန်တော်တို့ဒီမနေ့နန်းနေဝန်တင်စကားအားပြထားတာတွေ့ရပါတယ်ဒီခံစားချက်ကဆိုလို့ရှိရင်ကျွန်တော်တို့ကိုမြင့်မြတ်တဲ့ဝိညာဉ်ရေးဆိုင်ရာအနေထားမှာထားရှိပေးမယ့်အပြင်သခင်ယေရှုခရစ်တော်နဲ့ကျွန်တော်တို့ရဲ့ကိုယ်ပိုင်ဆက်ဆံရေးရာဆိုလို့ရှိရင်ပုံမအားကောင်းလာတဲ့အလျောက်ဂနေ့မှာရောနေ့တိုင်းမှာပါသခင်ယေရှုအတွက်ကျွန်တော်တို့ကလို့ရှိရင်အလင်းတရားကိုလို့ရှိရင်ပြသဖို့အတွက်အချိန်တန်ပြီးဆိုတာကိုဒီမနေ့နန်းနေဝန်တင်စကားကြီးကိုနာတော်တာဆင်ပြီးတော့ဆင်ခြင်နှလုံးသွင်းဖို့ရုပ်တန်လိုက်မှာရှိနေကြတဲ့ညီကောင်တော်မအများကိုလို့ရှိရင်တိုက်တွန်းအားပေးနေညီကောင်ချုပ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကလို့ရှိရင်ယက်တတပလုံးမှာဆိုလို့ရှိရင်ခရစ်တော်အတွက်တည့်တည့်ခံကောင်းများအဖြစ်နဲ့သူ့ရဲ့အလင်းတရားကိုထွန်းလင်းနိုင်တဲ့သားသမီးဖြစ်နိုင်ပါစေကြောင်းဆုတောင်းမေတ္တာပို့သရင်းနဲ့ညီကောင်ချုပ်ပါတယ်။